ကမီရောတာရောတန်ရှင်တော်ဝိညာဉ်တော်ဤနာမတော်မြတ်နေအာမင်ဖျားသခင်ဤတနုနေရှိပါစေချလာစောသောညီကိုမောင်နှမပေါင်းတို့ဒီနေ့ဟာမတ်လတရနေ့အင်္ဂါနေ့ဖြစ်ပါတယ်မနက်ဖန်ဆိုလို့ရှိရင်ဝါရွင့်ကာလစရောက်တော်မှာဖြစ်ပါတယ်ဆိုတော့ကမနက်ဖန်ဗုဒ္ဓနေ့ဟာဝါရွင့်မတိုင်ခင်နောက်ဆုံးတာမန်နေ့ရက်ကလေးတည့်ရက် ဖြစ်တယ်ဆိုတာကိုအားလုံးကိုသတိပေးချင်ပါတယ်ဒီနေ့မှာကြားနာရမယ့်အသက်ပေနှုတ်ကပတ်တော်ကတော့ရှင်မာကု၅ကြီး၁၀ခန်းငယ်၂၈မှ၃၀တိတိဖြစ်ပါတယ်နှုတ်ကပတ်တော်ကိုနာယူထောက်ရှုကြပါစို့ချိုခါပေထုကတပည့်တော်တို့သည်ရှိသမျှကိုစွန့်၍ကိုရောဤနောက်သို့လိုက်ခဲ့ကြပါပြီဟု ရှောက်လေ၏ယေဇုကလည်းသင်တို့အားငါဧကံပံဆိုသည်ကားမိသူမဆိုငါအတွက်နှင့်ဧဝံဂေလိတရားတော်အတွက်အိမ်ညီအကိုနှမမိဘသားသမီးနှင့်ညီယာများကိုစွန့်လွတ်လျင်ယခုဘဝတွင်ငင်းဆဲခံရခြင်းတကွာအိမ်ညီအကိုများနှမများမိခင်များသားသမီးများနှင့်ညီယာများကိုအဆတရားမရဘဲမနေတကယ်သို့ နောက်ဘဝတွင်လေထာဝရတက်ကိုမရဘဲမရှိရသို့တော်ပရမဥဆုံးသောသူများစွာတို့သည်နောက်ဆုံးဖြစ်ကြလိမ့်မည်နောက်ဆုံးသောသူတို့သည်လည်းပရမဥဆုံးဖြစ်ကြလိမ့်မည်ဟုမိန့်တော်မူ၏ဤဒီကားယေရှုခရစ်တော်သခင်ဤမုံမြတ်သောဧဝံဂေလိတရားတော်၏ချလာစွာသောညီကိုမောင်နှမပေါင်းတို့မနေ့ကကြားခဲ့ရတဲ့ ဧဝံဂေလိကျမ်းစာတော်မှာချမ်းသာတဲ့လူငယ်လေးတူဟာသခင်ခရစ်တော်ရဲ့နောက်ကိုချင်ကဲပြီးတဲ့နောက်ထာဝရအသက်ကိုရဖို့အတွက်ကျွန်ုပ်ဘာလုပ်ရမလဲဆိုတဲ့မေးခွန်းကိုမေးပါတယ်။သခင်ခရစ်တော်ကထာဝရအသက်ကိုရလို့ရင်တော့ပညတ်တော်တွေကိုလိုက်နာပါလို့ပြောတယ်။သခင်ခရစ်တော်ပြောတဲ့ပညတ်တော်ဆိုတာကတော့ပညတ်တော်၁၀ပါးကိုရည်ညွှန်းတာဖြစ်တယ်။ဒီတော့လူငယ်လေးကလည်းအဲ့ဒီပညတ်တွေကို ကျွန်ုပ်ငယ်စဉ်ကလေးကလိုက်ခဲ့ပါပြီလို့ပြောတဲ့အခါမှာသခင်ခွတ်တော်ကအဲ့ဒီလူငယ်လေးကိုချစ်ခင်စိတ်တနာစိတ်ပေါ်လာပြီးတဲ့နောက်သင်တစ်ခုလုပ်ဖို့လိုသေးတယ်အဲ့ဒါကတော့သင်နိုင်ရှိတဲ့ပစ္စည်းဥစ္စာတွေကိုရောင်းချပြီးတဲ့နောက်ဆင်းရဲသားတွေကိုရဝေပေးလိုက်ပါကောင်းကင်ဘုံမှာယရနာကိုပြန်ရလိမ့်မယ်ပြီးတဲ့နောက်ငါနောက်ကိုလိုက်ခဲ့ပါလို့ပြောလိုက်တယ် အဲ့လိုပြောတဲ့အခါမှာလူငယ်လေးကမလိုက်နိုင်တော့ဘဲနဲ့ကောင်းကင်စိတ်ကြပြီးသခင်ခွတ်တော်ကိုကြောခိုင်းသွားခဲ့တယ်။အဲ့ဒီအခါမှာသခင်ခွတ်တော်ပြောလိုက်တာကတော့ချမ်းသာတဲ့လူဟာကောင်းကင်နိုင်ငံကိုဝင်ခဲလာတယ်။ကနဥ့ကအနှစ်ဖားကိုရှုလွယ်တယ်။ချမ်းသာတဲ့လူတွေဟာကောင်းကင်နိုင်ငံဝင်ဖို့ခက်ခဲတယ်ဆိုပြီးတဲ့နောက်ညီတွားပြောဆိုခဲ့တယ်။ ဒီစကားကိုကြားတဲ့အခါမှာရှင်ပေထုကနေပြီးတဲ့နောက်ဒီနေ့သခင်ခွတ်တော်ကိုမေးတာဖြစ်တယ်ကိုရောဖျားတပည့်တော်တို့အရာအားလုံးကိုစုံပြီးကိုရောကိုကိုရောနောက်ကိုလိုက်ခဲ့ကြပါပြီတပည့်တော်တို့ဘာရမှာလဲဆိုတဲ့မေးခွန်းကိုမေးတာဖြစ်တယ်အဲ့တော့သခင်ခွတ်တော်ကဒီနေ့ပြန်ဖြေတာကငါအတွက်ကြောင့်နဲ့ဧဝံဂေလိတရားအတွက်ကြောင့်မိမိရဲ့အိမ်ညီအကိုနှမမိဘသားသမီး ရာများကိုစွန့်လွတ်တယ်ဆိုလို့ရှိရင်တဲ့ယခုဘုရားမှာနှိမ့်ဆက်ညှဉ်းပန်းခြင်းနဲ့တကွာအိမ်ညီကိုများနှမများမိခင်များသားသမီးများရာများကိုအဆတရားမရဘဲမနေဘူးတဲ့နောက်ဘုရားမှာလဲထာဝရအသက်ကိုရမှာအသေးချပါပဲလို့သခင်ခွတ်တော်ကပြန်ပြီးတော့ဂရုပေးတာဖြစ်ပါတယ်ဒီစကားကိုကြားတဲ့အခါမှာရှင်ပေထုနဲ့တပည့်တော်ကြီးတွေအားလုံးဟာဝမ်းသာပီတိဖြစ်ခဲ့ကြလိမ့်မယ်လို့ ကျွန်ုပ်အနေနဲ့ခံစားမိပါတယ်။ဘာကြောင့်လဲဆိုတော့သခင်ခွတ်တော်ကငါနောက်လိုက်ခဲ့လို့ဆိုပြီးတဲ့နောက်တပည့်တော်တွေအားလုံးကိုခေါ်တဲ့အခါမှာတပည့်တော်တွေဟာမဆိုင်မတွဘဲအရာအားလုံးကိုစွန့်ပြီးတဲ့နောက်ကိုရောကိုနောက်ကိုလိုက်ခဲ့ကြပါတယ်။ရှင်ပေထုတို့ယာကုပ်တို့ယောဟန်တို့ညီအကိုတွေဆိုလို့ရှိရင်လေသူတို့၅ဖက်နဲ့တန်ငါးစေလုပ်ငန်းကိုလည်းစွန့်ခဲ့တယ်။တန်ငါးပိုက်ကွန်တွေကိုလည်
Ayaa-a-long-go-sun-bhi-re-nao, the-khen-phi-a-ye-nao-go, like-khe-cha-re-du-re-phi-pa-re.
ဒီပြင်တနေ့ကျရင်တခင်ခွတ်တော်ရဲ့နာမတော်အတွက်ပဲအေးဝံကလေးတရားဟောကြားဖို့သူတို့ကဘာအရရက်ကိုထွက်ခွာသွားကြအောင်မှာဖြစ်ပါတယ်ဆိုအရာရာကိုသူတို့တခင်ခွတ်တော်အတွက်ပြီးဆက်တဲ့အတွက်ကြောင့်သူတို့ဘာပြန်ရမလဲဆိုတာကိုဟောချင်းကသူတို့နားမလည်ခဲ့သေးပါဘူးယခုကျွန်တော်တို့အချိန်ကာလမှာကတော့ကျွန်တော်တို့ဘာပြန်ရမလဲဆိုတဲ့အရာတွေဟာတခင်ခွတ်တော်ပြောတဲ့အတိုင်းပဲ မှန်ကန်နေတာကိုအားလုံးကသင်္ချာချတွေ့နေနိုင်ပြီဖြစ်ပါတယ်။တခင်ခွတ်တော်သူ့နောက်လိုက်တဲ့သူတွေအတွက်ရရှိမယ်ဆိုပြီးဂရိပေးတဲ့ဇကားတွေထဲမှာအရင်ဆုံးသူပေးတဲ့ဂရိလေးကပါလဲဆိုတော့ငင်းစဲခံရခြင်းနဲ့တကွာဆိုပြီးတဲ့နောက်စကလုံးလေးဖြစ်ပါတယ်။သူ့နောက်လိုက်ရင်တော့ငင်းစဲခံရမှာပဲ။တခင်ခွတ်တော်ရဲ့နောက်ကိုလိုက်လို့ရှိရင်အရာအားလုံးအစဉ်ပြေပြီးတဲ့နောက် ပျော်ရွှင်ဝမ်းမြောက်နေရမယ်လို့သခင်ခွတ်တော်ဘယ်တော့မှအမမခံပါဘူး။သူ့ဘဝမှာလည်းအဲ့ဒီပျော်ရွှင်ဝမ်းမြောက်စရာတွေကိုသူမရရှိခဲ့ပါဘူး။သခင်ခွတ်တော်ရဲ့ဘဝမှာရရှိခဲ့တဲ့အရာတွေကတော့ကျန်တဲ့စရာတွေနဲ့ဖာရိစေဦးတွေရဲ့ချောင်းမြောင်းမှုတွေ၊ဟေရုတ်ရဲ့တပည့်တွေရဲ့ကောက်ကျစ်စင်လဲချောင်းမြောင်းမှုတွေဒါတွေကိုပဲသူနေစဉ်ခံခဲ့ရတယ်။နောက်ဆုံးဒီ ထောင်ကျောင်းစင်နာတွေကိုလည်းသူခံခဲ့ရတယ်။နောက်ဆုံးအဖန်ခံခဲ့ရတယ်။အဖြစ်သားကြီးတယောက်လိုနှိမ့်ဆက်ညှိမှန်းမှုနောက်အတေသက်ခြင်းကိုလည်းသခင်ခွတ်တော်ခံခဲ့ရတယ်။ဆိုတော့သူ့နောက်လိုက်တဲ့ကျွန်တို့တို့တွေကညှော်လင်းလို့ရတာဟာဒါတွေပဲဖြစ်ပါတယ်။ဒီလောကမှာအသက်ရှင်စဉ်အခါမှာကျွန်တို့တို့ညှော်လင်းလို့ရတာဟာဒုက္ခ၊ဆင်းရဲနဲ့ညှိမှန်းနှိမ့်ဆက်ခြင်းဟာကျွန်တို့တို့ဘဝရ
mohu. Crypto now like the dure, the yarrow drag, a tension a lure, evangeli diaro go hojare lureha, di yari alongo, shetayamawe. A man diatin shin than a lureha, a sero kayamawe, a titin whip and arrow kayamawe. Dabi me, genoduri, ye, di dokari along ye soma, the king crypto ama can get arrow. Tawara ataku, mayabe, mashia, sure, sagali, chipari. Payaye, nangyano go disaute, genoturi. Wamia puya, the ringango, hojare, genoturiha. Blue, doka, kakeri, shinibasi. Tawara atashinjiha, no son de nima. Naru yashi, bainsayame, a yabjede, srago, nindui, pidena, dika, chajore, lurime, chipari. The king quito, gadi bide, asatia, sure, yama. Brahma also, gadi bidagaro, ne inchipare. Crito, dwe, evangeli diaro, dwe, mimido ye aimu, son locate duria. Asatia, pianyame, suraga, ain't the yap, pianyame, lu, yorapchipare. So, genodu tazana, puri, dwe, genodu toalia, niareha, genodu aime, chipare. Genodu yaulia, niarema, Pono jiri tilashini. Di nere niareha. Chinodu. Bapa me met chinodu e ain't the coolo. Chinodu. Ni tangwe shire. Miro, mimiro tawan chare niaha. Mimiro ain't lube. Chipare. Go mapayan da shima. Go ne signeari chipare. Suro. Chinodu. Ain't the le. Ain't the longo where chinodu sunke bime. Chinodu dwe nizia ain't it miaji. She doavare. Turozine dwet, tatana beauty dwet, decobo solution le. Ancient amyazuha, yimpe melu, mashijabau. Wanda ayane, leka. Deco quint, pujavare. Now the chagaro, nico, monoma miago, pianyame, satia pianyame, suresagahale, mamare. Chenodu Pongiri so yin, chenodu nico, pongiri alonga, koye, ni yin a colo, webchidware. Tilashini hale, chinodu ye, ye emari lube chitware. Chinodu, midazu in nene ligu besono kevide now. Tienle yashide, midazu jiha, a ji ji chipare. Turozin, taiwan de kuloha, koye, niko monomari chilare. Koye, chishuare, tosu di temale, bogo. When ye ye pagin to uni ne, alonga ni bide now. Ko wala jare. Koye, Pelu, Sassan la jarry.
Tadamu, Hono Chirigo, Father, Sobido, the Chua Kore, the Chimpi Nemaso no Waja, Chimpi Nemaso Lucino Toga, Kayimpi Nemaso no Apa Lucore, Jaindong Dadana Maso Lucino Adaro Lucore, Sadapin, Hono Jitaba, Chilare, Solution, Along to a winning ye pagin pite to a job, Alonga ne be then now, a piece of be then now. Kojare, ah, kojare. Suraga, go ain't on you in alma, that mean in nebe yama. A goo. Then pilare kama, pono jibua. The king could do ye now will lie be that na beauty kama. Who ye that media, a miaji pilare. Dari aloa, di loga ma, a satia, bianyare a yari pibari. Geno dore, that na beauty ha, miba nigo monoma. Ne pain sanyari a longo, sunkwa be de now, tadana pure kama, de gebe, go, sun lugere a yari ye, a satia maka, digababo ma, pianyakeres rarigo, nale, la kanjabo, dine, shimpia rapsi pare. Dabi me, chinotu, tadana rotwe, be suchin, a ya a longo, sun be de now, evangeli diaro dwe, Crypto ye now go lighting ha. Diloka ma, papian yam le sude. Swiss how muri it dwe, a low low jaram ho babu. Nam wama, pian yame, tower at the dwe, low jarab chipari. Chinoto, diloka ma, piaye amuros humbu yen dwe, ayaya pisa kedemia ha. Nam wama, pian le yame, sulene nanshin ye, bahama ho babu. Diboama, genodu, richoame, dokariha, canada, pibare. Now, boama, genodu, piae, le, yashime, sulagaro, towera, pibare. Towera, duca, chanda, pibare. Dajamo, piadiki, nangano, duane, crypto, dua, mimiro, boago, ya ya beef, said, lutan, be de now, crypto, now, like nijare, dunya, a longo, a beach in agaro. Towera, ma, piadiki, piabime, Sula kuda myo duyi, di loka ma chong duyare doka keke piatanare go, yin sain cho pia chabasu. Kuroshin pia kere kara in lantai, mimi kara in go tanye, josa shao lambi, ta song tai ao pia amuro go, wanta aya, saka lo song jabasu, lo, nozo tai donye, nya we be like bari. Along song utenai nom do ananaru kuroshin piatke, kamiro, taro, National when you know the, then no account you mean la biro muva si do. Amen.